Thank you.
不能的啊。
အခုမှအစစရာကြားဘူးတယ်လို့နားအောင်လို့ငါတို့ဆက်လာတယ်သူအပ်ချော်လာရေတော့တယ်လို့ဆိုပါနော်ဒီစမ်းလာတာBreathe that. Echo the. Echo the. Breathe that.